မန္တလေးမြို့အောင်တော်မူရာမြတ်သန္တာလံအမှတ်183မုဂဝိပဿနာပြန်ပွားရေးမှကူးယူပေးပါသည်အမရပူရမြို့မင်္ဂလာတိုင်ဟောင်းကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဘုရားကြီး19ရက်12လ60ခုနှစ်တွင်ဟောကြားတော်မူသောဥဒိဋ္ဌကုတ်ကုတ်သနိဝရဏတရားရှိနေခြင်းကျွံဘဝသို့ရောက်နေသောပုဂ္ဂိုလ်နှင့်တူကြောင်းတရားတော်လေးကောင်းကသေးကောင်းပဲဆိုရဲကြတယ်ဓမ္မတွေမှတ်ထားရမယ်နော်လေးကောင်းကသေးလည်းကောင်းပဲနေရမကောင်းဘူးဆိုလို့ရှိရင်လည်းသေးကြတော့ချင်းပြင်းမိနေမဲ့ခွက်ဖြစ်တတ်တယ်ဆိုတာမှတ်ထားရမယ်အဲ့ဒါဒီနေကအာသိဉ္စကံဆိုတဲ့မပြတ်လေးကျက်တဲ့ကံရှိပြန်တော့လေသေတဲ့ခါကြတယ်လို့ရှိရင်ဒီလုံးနဲ့ပဲသေပြန်တော့လေဓမ္မတွေခဏခဏပြောနေရတယ်ပြုံးပြီးကြလားသုတေစိတ်ကြရတယ်ဆိုတာမှတ်ထားရမယ်ဘုရားနေရကတောင်းရောင်းလေးနေကြမသားသမီးစီဝါရေးနဲ့ချိန်ကုန်နေကြမယ်ဆိုလို့ရှိရင်တရားတွေကဘာမှသုံးမကြတဲ့အတွက်အကူညီမရတဲ့အတွက်သေးကြတာတဲ့ခါကြတော့သေတယ်ဆိုတာကသစ်တူလားဘုရားနားလည်ပါပြီမဟုတ်ပါဘူးဘုရားသေသလားသွားရလမ်းမြင်ပြီးမှသေသလားသွားရလမ်းမြင်ပြီးမှသေတယ်ဆိုတာကတော့အေးချမ်းပါနော်မဟုတ်ပါဘူးအဲ့တော့နေရမကောင်းတော့သေးမှလည်းနေရုံကမကောင်းခဲ့တဲ့တွေ့နေရရင်မြင်ဝိညာဉ်မချုပ်ခင်ကမြင်ရတတ်တယ်တိရိစ္ဆာန်ပုံတွေတိရိစ္ဆာန်တွေသွားလာနေတာတွေမြင်ရတတ်တယ်နော်သဘောကျအဲ့ဒါနေရမကောင်းတော့သေးမှလည်းမကောင်းတဲ့နှမိတ်တွေရှင်းလာတော့ဩငါနေစိုးနေခဲ့လို့အသေးစိုးတော့ပြန်ငါ့ပေါ်ရောက်ပြီလို့မလာရဘူးသာသနာ့ဘိုင်သမီးနဲ့နေသွင်းနေခဲ့တဲ့ဆိုအသေးဆုံးကတော့ရောက်ပြီဆိုတော့ဆရာဘယ်သူမှမပြောရဘူးကိုယ့်အကူမြင်နေတာပါဘုရားဗာမလန်ခီကြီးကမြေမီတွေကလည်းတဟုံးကြောက်နေတာသူမြင်ပြန်တောင်ကြီးတွေချောင်ကြီးတွေကျင်းကြီးတွေလည်းသူမြင်ပြန်အဲ့ဒီကဲတော့မြင်နေတဲ့အခါကျတော့ဩသူများလည်းမပြောနိုင်ကိုယ်တယောက်တည်းကလည်းမြင်ရဗျာမြင်ပြီးတော့လည်းဘယ်လိုမှလည်းလမ်းတွဲလို့ကမရဒီနေရာဘက်ရောက်သွားရတော့မယ်အဋ္ဌေကသေးချမ်းအဲ့ဒါကြောင့်နေကောင်းမှသေကောင်းမယ်ဆိုတာကိုပြန်ပြီးတော့ဘုရားတရားသစ်တို့သေချမှတ်မှာပဲအခုနေဆိုလို့ရှိရင်ပြန်သေဆိုးလာလိမ့်မယ်ဆိုတာလည်းညံ့နေဖို့မလိုတော့ဘူးရှင်းကဘုရားတရားဘာနာကမှလာတယ်ဘုံနာမြတ်တယ်ဆိုတော့ဘုံနာယူနေလူတို့ယူကဇမပြေရောက်တယ်ယူထားတာကိုအဲ့တော့သူတွေကဘုံနာပညာရှိတယောက်ကတေကန်နေကြတာတော့ခုနကနမိတ်တွေမြင်တယ်သွေရေသန်းနေနဲ့ငရေမီငရေသန်းတွေကထုတ်ဖြစ်တဲ့သွေရေသန်းနေမြင်ရတော့ဘေးကဘုံနာတွေကမေးကြအထက်မြင်သလားအောက်မြင်သလားလို့မေးလိုက်အောက်မြင်တယ်ဗျဇမရီမမြင်ဘူးလားမမြင်ဘူးတင်မဲ့ကောကိုပြောနေနှုတ်ဘာရီမြင်နေပါလိမ့်မယ်လို့ပြောတဲ့အခါအောက်မှာသွေးရဲ့သံရဲတွေကမြင်နေတယ်ဆိုတော့သူတို့ကတော့သိလို့ရှိရင်ဇမဖြစ်တာယူထားတာကိုမြင်ရတဲ့နမိတ်ကသေချာနေအဲ့ဒါသေချာမေးလို့သေချာဖြေတဲ့ဝတ္ထုပါပဲတခြားသောဝတ္ထုတွေလည်းမြင်သိရှိပါသေးတယ်နေမကောင်းလို့အသေးမကောင်းတာတွေအများကြီးရှိပါတယ်အဲ့ဒါကြောင့်ဘုရားဓမ္မတွေယခုအချိန်မှာပြင်းပြင်းစင်စင်ရှိတော့ပြင်ဖို့ရှင်ဖို့ရာလေးကိုဖြင့်ကိုယ်ရေးကောင်းတဲ့ရေးလေးထားပေးကြပါဆိုတော့လမ်းကောင်းပြတဲ့ပုဂ္ဂိုလ်ကပြနေလို့ရှင်ပြန်လိုက်တဲ့ပုဂ္ဂိုလ်ကကိုယ်ရေးသိသိကိုယ်လိုက်ဖို့အချိန်ရောက်နေပါဘုရားမရောက်ဘူးလားရောက်ပါဘူးဗျာအေးဒါကြောင့်အခုသာသာနေရာဝဲရတာတွေတကယ်တော့ဘာမှမဟုတ်ဘူးနော်ဘာသာတေကံကြီးကြံငံငယ်ငယ်မိလျံလေးခုနှစ်ကြီးတွေမြန်လာတော့မှာဩဘာမှသုံးကြခဲ့ပါလားငါပြန်နေစိုးနေခဲ့လို့ပြန်သေစိုးဖြင့်အခုမြင်ရတဲ့ချိန်တွေကပြန်သေစိုးပဲဆိုတော့ကိုယ့်ကကိုယ်သိတာသိလာတဲ့ချိန်ကြရလေပြင်းချင်းစင်ချင်းကရသေးရဲ့ပြင်းချင်းစင်ချင်းမရတဲ့အခါကျတော့ဖြတ်ဆိုသုတိသုတိပိကံလားခုနကငရေငရေမြေလျံမြင်တဲ့ပုဂ္ဂိုလ်ကြတော့ငရေသွားပြီတခါတည်းငရေကောင်ကြီးသွားဖြစ်တယ်မှန်ပါဗျာ
ကမ္မံတတေဥပိသတိကိုဗျာကံဝေကံဒီတတေသတ္တဝါရောဥပိသတိဖြစ်စေဆိုတဲ့တိုင်းတဲ့တခါရင်ရဲ့အစ်စ်ခံရတဲ့နေရာရောက်ခြင်းရောက်တဲ့အစ်စ်မခံရခဲနဲ့နေရာဝရတောက်လျှောက်ရောက်ခြင်းလည်းရောက်တယ်မှန်ပါဗျာအဲ့ဒါနေပြောတော့အသေးပါငိုရမဲ့ရတတ်တယ်ဆိုတာကိုလေဒကာဓမ္မတွေဒါတွေသိပြီးဒကာလာအမတန်မြင်ကျဲတဲ့ဘုရားခင်ကုလမေကြီးဟောထားတဲ့ဇာတာပိတ်ဝိမာမရတ္ထမပိစ္ဆဝိပရိသာရိနောအဟုဝတယံဟောမာကန္နုသာဂနီဆိုတဲ့အတိုင်းနမသိခင်သုံးပါဗျာကြီးကွာဥပဒနာလူများလူပြတ်သမဟာသူပဲတော့မလုပ်လို့ရှိရင်မင်းတို့အနေဆုံးနေတဲ့အတွက်အသေးဆုံးမင်းတို့အတွက်ငါမကယ်နိုင်ဘူးယခုချိန်ကပြင်ပြရည်ရှင်ပြရည်ဆိုတာကုလမေကြီးလည်းသတိပေးချာဟုတ်ပါဗျာဒါကြောင့်တရားတူအားလုံးတရားဓမ္မတို့အခုချိန်ပြင်ရရှင်ကြပါဆိုတာသတိပေးပါတယ်ဟုတ်ပါဗျာပြန်မှာပါတော့ဆိုတော့ဝိပဿနာလုပ်လုပ်ပေးရမယ်ဟုတ်ပါဗျာဝိပဿနာလုပ်လုပ်ပေးရမယ်ဆိုလို့ရှိရင်ပြန်ဝိပဿနာဆိုတာတရားဓမ္မတို့ရှားပြီးလုပ်နေရတာမဟုတ်ပါဘူးဟုတ်ပါဗျာကိုယ်ခန္ဓာကိုကိုကြည့်ုံပါပဲဟုတ်ပါဗျာကိုယ်ခန္ဓာကိုကိုကြည့်ုံပါပဲဆိုတာမှတ်ထားပါဟုတ်ဝိပဿနာဆိုတာဘာပါလဲ ကိုယ်ခန္ဓာကိုကြည့်တဲ့ခါကျတော့ခန္ဓာတွေကအဲနာကလို့ရကလို့ကြိုက်ကလို့ကျင်လို့လို့ဒါတွေကခန္ဓာကစိုက်ကြည့်နေတဲ့ပုဂ္ဂိုလ်ကြတော့မပြောဘူးပြောတဲ့ခါကျလို့ရှိရင်ဒါလေးတွေကဘာပါလဲမလို့တွေးမနေနဲ့ခန္ဓာဤဖောက်ပြန်မှုလို့တွေးလိုက်ပါဘယ်လိုတွေးကြလဲခန္ဓာဤဖောက်ပြန်မှုလို့ဩခန္ဓာကဟုတ်ပြန်နေတာပါလားဟုတ်ပြန်နေတာဖြင့်ဒါဒုက္ခသစ္စာတွေပဲသာမှတ်လိုက်တာမှန်ပါဗျာဥပ္ပရိနာမလက္ခဏာဒုက္ခသစ္စာဆိုတဲ့အတိုင်းခန္ဓာကရာရဏရဲအောင့်တဲ့ကြိုက်တဲ့ခဲတဲ့လင်းနာရဲယဉ်နာရဲဆိုရင်ဒါတွေကြည့်လိုက်ကြည့်လိုက်တဲ့အခါကျတော့ဒါတွေအသီးသီးပေါင်းလာတယ်ပေါ်လာတိုင်းပေါ်လာနေတာဒုက္ခသစ္စာဆိုတာဒါပဲဒုက္ခသစ္စာဆိုတာဒါပဲဉာဏ်ကစိုက်ကြည့်နေပါမှန်ပါဗျာစိုက်ကြည့်တော့ဉာဏ်ကဒုက္ခသစ္စာကပြီးပြောက်သွားပြန်ဟိုနေရာကဒုက္ခသစ္စာကပေါ်ပြန်ပေါ်ပြန်လိုက်ကြည့်နေတာပေါ့လိုက်ကြည့်နေတော့ဒုက္ခသစ္စာနဲ့လိုက်ကြည့်တဲ့မဂ္ဂသစ္စာဖြစ်နေတာအဲ့ဒါအနေကောင်းနေတာလို့မှတ်လိုက်ကြပါဘုရားပေါ်ရာကဒုက္ခသစ္စာနော်မြင်တာကပေါ်ရာကဒုက္ခသစ္စာမြင်တာကဒုက္ခသစ္စာအေးဒါကြောင့်အဲ့ဒီလိုက်ကြည့်နေတော့ဒီခန္ဓာကြီးတည်းမှာဘာသစ္စာတွေများရှိသလုံးဆိုတော့ဥစ္စာဘာမှမင်းနေပြမလို့တော့ဘူးငကိုရှိလို့ငကိုင်းထွက်တာပဲဒုက္ခသစ္စာရှိလို့ဒုက္ခသစ္စာပဲပြောဖို့ရတာပဲဟုတ်ပါဘူးဘာရှိလို့ဘာပြောတာလဲဒုက္ခသစ္စာရှိလို့ဒုက္ခသစ္စာပဲအဲဒုက္ခသစ္စာရှိလို့ဒုက္ခသစ္စာပဲပြောတော့ဒါကိုပဲစိုက်ကြည့်ရဟိုနေရာကဒုက္ခသည်ဖြစ်ဖြစ်ဟိုနေရာကတံမျိုးရသလိုလိုရံသလိုဟိုနေရာကောင်းသလိုလိုတော့ကြပြောက်သွားပြန်ပြီဟိုနေရာကျင်သလိုလိုဟိုနေရာကအလတ်စားလိုလိုဒီနေရာလေးကပြန်တင့်တော်သလိုလိုတင့်တော်တဲ့နေရာကြီးလိုက်ပြန်တင့်တော်တဲ့နေရာမှာပဲတော့ကြမတင့်တော်တာဖြစ်လာပြန်ပြီတင့်တော်တာလည်းဖောက်ပြန်သွားပြန်ဒါပြန်ဒကာဓမ္မတို့ကလုံးမှာဖောက်ပြန်ပစ္စည်းတတ်တာပဲရှိတယ်ဘာရင်ရှိပါဟုတ်ပြန်ပြည့်စည်တတ်တာဘာသစ္စာဒုက္ခသစ္စာပါဗျာအဲ့ဒါလေးတွေကဓမ္မတွေညာနဲ့လိုက်ပြီးဒီကလာနေတော့ဒီကုလုံးမှာလည်းညာကကလိုက်နေမယ်ဆိုတော့သင်္ခါဟောက်ပြန်ပြည့်စည်တာတွေရှိနေတော့ဟောက်ပြန်ပြည့်စည်တာတွေပဲတွေ့နေပြန်တာပါဗျာအဲ့တော့ဟောခန္ဓာဆိုတာကောင်းလားမှတ်တယ်ဆိုးပါလားဆိုတာကြီးကပေါ်လာပါဗျာအရင်တော့ကတော့ခန္ဓာနဲ့ဒနာနဲ့တွေ့နေတုန်းကတော့ခန္ဓာနဲ့တဏှာနဲ့တွဲနေတုန်းကတော့ကိုယ်ခန္ဓာခင်မင်းယူရနေတုန်းကတော့ဒုက္ခသစ္စာရဲ့လို့ဒါလောက်မသိဘူးပေါ့ဗျာမှန်ပါဗျာသူ့ရဲ့အာဟုနေရကလေးလိုသူကြမ်းမာလို့ပဲလောက်ကင်ပြီးကလာစားနိုင်ကလေးလိုခန္ဓာနဲ့တဏှာနဲ့တွဲနေတုန်းကတော့သူအာဟုလုံးဖြစ်နေမှန်ပါဗျာအခုလိုညာနဲ့တွဲပေးလိုက်တဲ့အခါကျတော့ဖြင့်ဘုရားကဖောက်ပြန်ဒီနေရာကပြည့်စည်ဟုတ်ပြန်ပြည့်စည်တဲ့ဤသူနေတော့ဘယ်အာဟုဇရာအာထဇရာမြင်သေးရဲ့အဲ့ဒီမှာခန္ဓာနဲ့ဓနာနဲ့ကွဲသွားတဲ့အခါခန္ဓာနဲ့ညာနဲ့တွဲသွားမရှိဝဲနေတော့ခန္ဓာနဲ့ဓနာနဲ့တွဲရှုလိုက်ပြန်တော့
ခန္ဓာနဲ့ပညာနဲ့တွဲလိုက်တော့တဏှာနဲ့ကွဲတယ်အဲ့တော့ဒကာဓမ္မတို့အခုပြောတဲ့နှလုံးဟာအင်မတန်ရည်ကြည်ပါတယ်မှတ်စမ်းပါမှန်ပါဗျာဒီတိုင်းနေတော့သွားလိုက်လာလိုက်နေလိုက်ထိုင်လိုက်ကိုသွားခြင်းသွားလို့ရကိုထိုင်ခြင်းထိုင်လို့ရကိုပြောခြင်းပြောလို့ရဆိုတော့ဒိဋ္ဌိတဏှာနဲ့ခန္ဓာနဲ့ဟာတသားတည်းဖြင့်မှန်ပါဗျာဒါယူပါတတ်တော်သမုပ္ပတ္တိဝေဒနာတတ်တော်သမုပ္ပတ္တိဆိုတဲ့အတိုင်းယောဟငါပဲဝေဒနာငါပဲခန္ဓာငါပါငါကြီးပဲငါသွားခြင်းသွားနိုင်တာပဲငါလုံးခြင်းလုံးနိုင်တာပဲဆိုတော့ခန္ဓာနဲ့တဏှာနဲ့မတွဲဘူးလားအဲ့ဒီစဉ်ခါတော့ကတော့ဖြင့်တဲ့တရားဓမ္မတို့ဘယ်နည်းနဲ့မှဖောက်ပြန်ပစ္စည်းတာမမြင်နိုင်ဘူးမမြင်ပါဘူးခင်ဗျာကဲခုဆရာဘုန်းကြီးကညီပေဖရာကဒီပေဓာတ်နဲ့တရားဓမ္မတွေဝေဖန်ပြီးစောင့်ပြီးခန္ဓာကြည့်နေတဲ့အခါကျတော့ပြန်ခုနေရအောင်ဒီနေရာရဒီနေရာတစ်မျိုးတစ်ပုံဖြစ်အမျိုးမျိုးပေါက်ပြန်ပြည့်စည်နေတာတွေမတွေ့ရဘူးအဲ့ဒီခါကျတော့ခန္ဓာနဲ့ပညာနဲ့တွဲနေတယ်မှန်ပါဘူးဘာမှမသိတဲ့ခံကျတော့ခန္ဓာနဲ့တဏှာနဲ့တွဲနေတယ်ဘာမှမသိတဲ့ခံခန္ဓာနဲ့တဏှာနဲ့တွဲအဲဒီလုံးမင်းများဝင်လာတဲ့ခါကျတော့ခန္ဓာနဲ့ပညာနဲ့တွဲအဲခန္ဓာနဲ့ပညာနဲ့တွဲတော့ဒုက္ခသစ္စာနဲ့မဂ္ဂသစ္စာတွဲတယ်မှန်ပါဘူးအရင်တုန်းကတော့ဒုက္ခသစ္စာနဲ့သမုဒိယသစ္စာတွဲနေမှန်ပါဘူးသဘောကျအဲ့ဒီကဲတော့ဒကာဓမ္မတို့ဒီလိုခန္ဓာနဲ့ပညာနဲ့တွဲပြလိုက်တဲ့ခါကျတော့ခန္ဓာကြီးကဒုက္ခသစ္စာရှိလို့ဒုက္ခသစ္စာကြီးဒကာဓမ္မတွေစောင့်ကြည့်တဲ့ဉာဏ်ကိုပြောနေတာမပြောဘူးလားအယုတ်ဆိုတာလည်းအယုတ်ဆိုတယ်လို့ပဲပြောတယ်အကြည်တန်တာကိုလည်းအကြည်တန်တယ်လို့ကခန္ဓာကကြီးပြောနေတာပဲအဲ့တော့ခန္ဓာကပြောတဲ့ခါကျလို့ရှင်ဖြင့်ဩအယူဆိုးလိုက်တာဩအကြည်တန်လိုက်တာလို့ညာငါလိုက်သေးပါအဲ့ဒီကဲတော့ယူဆိုးကြည်တန်တယ်လို့ဘုန်းကြီးတရားတော်မတွေကညာငါလိုက်သေးတဲ့ခါလူချင်းစရာရခြင်းစရာယွန်စရာမုန်းစရာတွေသာပေါ်မလာဘူးနဲယွန်စရာမုန်းစရာပေါ်လာတာတကယ်သိညာတက်တယ်လို့မှတ်လိုက်တာပါဗျာ။ယောင်ရံမုန်းစရာပေါ်လာတယ်လို့လည်းဒကာဓမ္မတွေကမရှိဘဲမှတ်ပဲမနေနဲ့ယောင်ရံမုန်းစရာကိုဆက်လက်ပြီးဆွဲနဲ့မဲနဲ့သာရှုပေးပါ။ပါဗျာ။ရှုပေးတဲ့အခါကျတော့ဒကာသစ်တို့ယောင်ရံမုန်းစရာများများမြင်လေမလို့ခြင်းလေ။ပါဗျာ။မလာဘူးလား။ပါဗျာ။ဒါကမလို့ခြင်းတဲ့ညာဒီမဲ့ညာပဲ။ပါဗျာ။မလို့ခြင်းလို့ရှိရင်ဒကာဓမ္မတို့ယောင်ရံမုန်းစရာတွေချုပ်ပြောက်သွား။ပါဗျာ။ယွန်းစရာမောင်းစရာတွေချုပ်ပြောက်သွားပြီဒီကလားတဲ့အင်းဒကာသစ်တို့ကဖြစ်စေဦးလားဘုရုကဖြစ်စေမင်းဖွင့်လောကပြင်ယွန်းစရာမောင်းစရာတွေဖောက်ပြန်တာတွေပဲတွေ့နေတယ်ယခုတော့ဖြင့်မတွေ့ဘူးဆိုလို့ရှိရင်ဖြင့်တဲ့ဒုက္ခသစ္စာနဲ့ညာနဲ့ကွဲသွားပြီဒီကလားဒုက္ခသစ္စာဆိုတဲ့နိဗ္ဗာန်နဲ့ညာနဲ့သွားတွေ့တယ်ဒုက္ခသစ္စာနဲ့ညာနဲ့ကွဲတယ်ဒုက္ခသစ္စာဆိုတဲ့နိဗ္ဗာန်နဲ့ညာနဲ့တွဲတာအဲ့ဒါကြောင့်ဒီလုတ်ဒီဒကာရမတို့အလုံးမှန်ပဲဆိုတဲ့ဥစ္စာသိသိချာချာမှတ်ပါဘုရားယွန်းစရာမောင်းစရာကိုယွန်းစရာမောင်းစရာမဟုတ်ရင်ခင်စရာဖြစ်ရတော့မှာဘုရားဖောက်ပြန်ပြည့်စည်တာကိုဖောက်ပြန်ပြည့်စည်တယ်လို့မမြင်လို့ရှိရင်ပြခိုင်နေမြဲတယ်ဆိုတဲ့ဒိဋ္ဌိကလာမှာဘုရားဒိဋ္ဌိနဲ့တွဲလိုက်သဏ္ဍာန်နဲ့တွဲလိုက်ဘယ်တော့မှညာနဲ့ကမတွဲမိဒါကြောင့်ဥပါဒနာဆိုတာဒိဋ္ဌိတဏှာတွဲမှုကိုခွဲပြီးဒီကလာညာနဲ့တွဲမှုကိုအလုံးလုံးတာဟာဝိပဿနာလုံးလို့မှတ်လိုက်ချင်ပါဘူး။သဘောပါ။အေးအရင်ကတော့ဒိဋ္ဌိတဏှာနဲ့ခန္ဓာနဲ့တွဲနေ။သူဆရာသမားကနေကောင်းနေတာတွေပြေဖရာကနေကောင်းနေတာတွေပြေလိုက်တဲ့အခါကျတော့ခန္ဓာနဲ့ညာနဲ့တွဲပြေလိုက်ခန္ဓာနဲ့ညာနဲ့တွဲကြရတဲ့အခါကျတော့ညာကမှမြင်ကိုဗျာအဲ့ဒီမှမြင်ကဖောက်ပြန်တာတွေဖြစ်စီတာတွေကြီးမြင်မလားမြင်ပါဘူးအဲ့ဒီကဲတော့မြင်လာတဲ့အခါကျတော့ဩဖောက်ပြန်ဖြစ်စီတာမြင်လို့ရှိရင်မြင်ဟုတ်တယ်မှန်စွာသိတဲ့ညာလေးဝန်းတဲ့ရောက်ပြီဒီဖောက်ပြန်ဖြစ်စီတာကြီးမြင်မှများလို့တရားဓမ္မတွေကကြည့်ရတာရှုရတာမြင်ရတာတော့ခုနကယုံမုံငင်းငွေမလားဘူးမှန်ပါဘူးအင်းဒါညာတက်လာတာလို့သာမှတ်ပြီမကြည့်ရင်လို့ထားမပြေးလိုက်ပါနဲ့။ညာတက်လာတာတက်လာတယ်လို့ဆိုပြီးဆရာကောင်းကနှီးပေးတဲ့အတွက်ခင်ဗျားတို့ကဩတာညာတက်လာတာဘာလားဆိုပြီးကာလစိုက်စိုက်စူးစူးပဲမုန်းရံနဲ့ပဲစိုက်စိုက်စူးစူးရှိပြပါ။စိုက်စိုက်စူးစူးရှိရကနေပြီးကာလဘုန်းကြီးတို့ဓမ္မတွေဒီအချိန်များလာပြီးဆုံးမဖြစ်
ဒီကဲကောမလို့ခြင်းတရားပါလားဆိုတာမလားဘူးမှန်ပါပါဘုရားမလို့ခြင်းတရားလားလို့ရှိရင်ဖြင့်ဝိရာကောမက်ကောဆိုတဲ့အတိုင်းဝိရာကောကျူဝါများလို့မလို့ခြင်းလားဒီမက်ကောမက်ခင်ရှိပါပဲမှန်ပါပါမလို့ခြင်းတာပါပါလေမလို့ခြင်းတာမက်ခင်ရှိပါဆိုတဲ့ဖြင့်မလို့ခြင်းနဲ့ပုဂ္ဂိုလ်မှာရှိကဒုက္ခသစ္စာကြီးပျောက်ပြဲပိဋကတော်ဘိနိရောဓသစ္စာကြီးဘောရနဲ့ပေါ်လာတာ ဘောလာဘောလာအဲ့ဒီကဲကိုဘောလာတာတော့လေတော့နေရောတာမက်ကဆိုတော့မှာခဏငါသေကန်ဤမြင်ရမယ်ကိုလုတ်ထားတဲ့အကုသိုလ်တွေကြောင့်နေရဦးတယ်နေရမီတွေဟုံတောင်းနေတာသရိစ္ဆာန်ဘုံကြီးခွင့်တဲ့ကြီးတွေကလာကြိုက်မဲ့ဟာတွေဟာဘုလိုမြင်မိတာပုဂ္ဂိုလ်ကြတော့ဘယ်တော့မှမလာတော့မလာတော့မလာတော့ဒီမလို့ကျင်းတဲ့ညာလာတဲ့ချိန်ကစပြီးဒီကလာအဲ့ဒီသေကန်ဤလာမဲ့နမိတ်တွေကုသွားရမဲ့ပုပ္ပနမ
်အဲ့တော့ဒီအချိန်ကမလို့ခြင်းတဲ့အချိန်ကခန္ဓာမလို့ခြင်းတဲ့အချိန်ကပျောက်ပါတယ်ဆိုတော့ဒီကံนี่သူတို့လာဖို့ရအချိန်ရသေးရဲ့အဲ့ဒီကဲတော့မရတော့ဒီပုဂ္ဂိုလ်ပဲမဆိုင်တဲ့ပုဂ္ဂိုလ်သေပြီးဆိုကြပါစို့မလို့ခြင်းတဲ့ပုဂ္ဂိုလ်သေပြီးဆိုတော့ငလေးကံကြောင့်ရလို့ရှိရင်လည်းပြုသေးပဲအာလေးရမရောက်ကြံနေရတယ်ဆုံးတော့သူတိနမိတ်တွေပဲလာတယ်အနာသူတိနမိတ်တွေလာတဲ့တော့ပြုံးပြီးဒီကလာသူတွေစိတ်ကြသွားအရင်တော်မြေကြီးဆက်လက်နဲ့ကောင်းဖို့မြေကြီးရွှဲနေတဲ့သဘောမျိုးလာသေးတယ်အဲ့ဒါအနေကောင်းလို့လိုက်လို့အသေးကောင်းဖြစ်သွားပါတယ်သဘောကျဘယ်လိုကြမှာလဲအဲ့ဒါအားလုံးကလည်းဒီလမ်းကိုမသွားမဲ့ပုဂ္ဂိုလ်ကလည်းတခုမှမရှိကြဘူးသေလမ်းဆိုတာအားလုံးတို့ဆုံရဌာနတစ်ခုပဲသေလမ်းဆိုတာဘာပါလဲအားလုံးတို့ဆုံရဌာနတစ်ခုဖြစ်ပါတယ်ဆိုတာမှတ်ထားလိုက်တော့ဖြင့်ဆုံးမင်းဆုံးကညာတော်လေပြုံးပြီးသေးရအောင်ညိစက်လက်နဲ့မသေးရအောင်ပါအခုအချိန်ကပြင်ရမှာပဲဘယ်လိုပြင်ကြအောင်လုပ်ဆိုလို့ရှိရင်ခဏငါပြောရတဲ့ညံ30တက်မြောင်တက်ပါအမှန်ပါစောင့်ကြည့်လို့ရှိရင်ဖြင့်ဖောက်ပြန်တာမြင်ပါလိမ့်မယ်အမှန်ပါကြက်ကြက်ကြီးပါမြင်ဖောက်ပြန်တာမုန်းပါလိမ့်မယ်အမှန်ပါကြက်ကြက်ကြီးပါမြင်ဖောက်ပြန်တာတွေမလို့ခြင်းပါလိမ့်မယ်အမှန်ပါမလို့ခြင်းဖောက်ပြန်တဲ့ပစ္စည်းတက်တဲ့ယုံနာဓမ္မတွေအကုန်ချုပ်ပါလိမ့်မယ်အမှန်ပါချုပ်သွားတဲ့အခါကျလို့ရှိရင်မလို့တဲ့နဲ့ညံသည်တဲ့ဖောက်ပြန်ပစ္စည်းမှုမရှိတဲ့သန္တိလက်ကံမြရာသစ္စာလာတိလကံဒီရောသစ္စာဆိုရဲအနိမိတ္တပိစ္ဆုပ္ပရဏဝုက္ခာနာပိစ္ဆုပ္ပရဏဆိုရဲတိုင်းတဲ့သုတိပြည့်ခြင်းမသေးနိုင်မဲ့ခိုင်မြဲတဲ့နိဗ္ဗာန်ကြီးမြင်လာပါလိမ့်မယ်။အဲဒီလိုမြင်လာတဲ့ခါကျတော့ဖြင့်ငရေဦးရင်းငရေမိတွေအကုန်သိမ့်ကြီးအပယ်လေးဘုံနမိတ်တွေဘယ်ဟာလာနိုင်သေးလဲ။အဲဒီမလာနိုင်တဲ့အချိန်တွေရောက်ဒကာဓမ္မတွေကကြိုးစားထားတော့ဒီကနေ့ကျတော့ဒီဟာနမိတ်တွေကမလာသူကဒီနဗျေနမိတ်တွေကနတ်သမီးတွေနိုင်ထားတွေကလာဆိုင်ပြီးဒီကရသူရထတပံငါရထတပံနဲ့ဒီလိုသာလာတော့ဒီမြေဦးတွေကိုစွန့်ပြီးရွှေဦးတွေကိုကင်မသုံးပါသို့သလိုမြေရိတ်တွေကိုစွန့်ပြီးဒီကလာရွှေရိတ်တွေလာနေပါလို့ခေါ်တယ်ဆိုတော့ဆဲမှာကဘုံမတန်ရမှာကဘုဒ္ဓံဆိုတော့ပြုံးပြီးလိုက်သွားတာအဲ့ဒါကြောင့်တရားဓမ္မမြေဆက်လက်နဲ့မဲ့တွေကိုရှောင်ပြီးဒီကလာပြုံးတွေကိုဆောင်ရအောင်ဖြင့်ယခုအချိန်ကစပြီးခန္ဓာကြီးဖောက်ပြန်ပြည့်ပူပျက်စီးမှုကိုကြည့်ပြအောင်ကြည့်ပါဆိုတာတရားမောင်းမီရှေ့ဖို့ကာလဥပဒနာညာရှေ့ထားပြီးပြောနေတယ်လို့မှတ်သွန်းပါဘုရားဘောပါခိုင်းဒါပြန်မနေ့ကတရားပြန်ဆက်ကြတယ်နော်ဘုရားနိဝရဏတရား၅ပါးကာမဆန္ဒနိဝရဏပြာပါကနိဝရဏသီနမိတ်ကနိဝရဏနှစ်ခုတွဲဆိုတာဥဒိစ္စဂုတ်ကုသနိဝရဏကုတွဲဟုဝိသိကိစ္စနိဝရဏလို့နိဝရဏတရားဘယ်နှပါးရှိပါလဲဘယ်နဲ့ကြောင့်သူတို့နိဝရဏလို့ပါဠိတွေနာမည်ပေးရပါလိမ့်လို့မြတ်သားဘုရားနိဗ္ဗာန်မဲ့ဖို့တားရတဲ့တရားဖြစ်သောကြောင့်သူနိဝရဏတရားဝါပိပင်တတ်တဲ့တရားလို့ဘုရားကတော့တက္ကသိုလ်မှတ်လိုက်တာပါဘိဗေမုံနဲ့ကာမသန္တာနိဗ္ဗာန်ရတယ်ကျွေးဆက်နေရတာနဲ့မဟာရနဲ့ပဲတဲ့နိဗ္ဗာန်ရောက်သေးရဲ့ညောပါဗျာဗျာပါရနိဗ္ဗာန်ဆိုတာကမနေ့ကပြောခဲ့ယောဂဆွဲနေတာနဲ့ပဲတဲ့ရှေးကောင်းကိုတိုက်လို့ရတယ်ညောပါဗျာမရတယ်သူလဲမဖုံနဲ့မလွဲရဘူးညောပါဗျာမရှိဖို့အစေးတွေတိုက်တော့ပောက်လို့ရသေးရဲ့ညောပါဗျာ
ချင်းနာမိတ်ဓာနိဗ္ဗာန်လို့မနေ့ကဘုရားဆုံးကညီခေါ်ခဲ့တာသူကလည်းချင်းနာစရစိတ်မခိုင်ခြင်းမိတ်ဓာစရစိတ်ကိုယ်စိတ်ကိုမနိုင်ခြင်းဒီနှစ်ခုဝင်လာလို့ရှိရင်အိယာပြင်တော့တာပါဘုရားသူကလည်းအိယာပြင်လိုက်တယ်ဆိုတော့တန်ត្រတ်ဆောင်ကြီးရဲ့ကြားတော့လို့ပြင်မှတ်မှာဘုရားတွေကပွင့်တရားတွေကဟောညားတယ်သူကြားသေးတယ်အဲ့ဒါကြောင့်ထောင်ကြနေတဲ့ပုဂ္ဂိုလ်ကသူသောကြောင့်လေသူလည်းမဟုတ်တာတဲ့တရားမှန်ပါဗျာ။ထောင်ကြနေတဲ့ပုဂ္ဂိုလ်နဲ့တူသောကြောင့်မဟုတ်တာတဲ့တရားပဲဆိုတာဒကာရမတွေကလေးစားစွာမှတ်ထားတယ်။မှန်ပါဗျာ။ခဲတာဖြင့်တစ်နှစ်သုံးပြီးသွားတာဒကာရမတို့ဒီနေ့လေးနံပါတ်ကိုခိုင်ပါလိမ့်မယ်။မှန်ပါဗျာ။လေးနံပါတ်ကလည်းတရားနှစ်ခု။သီလဝိဒံဗန္နာကာရံကုပ္ပုဥပ္ပစ္စဓာတိယံအော်ဥဒိသကုတ်ကုသရှိနေလို့ရှိရင်ဒိန်သောအိမ်မှာအခိုင်းစီဖြစ်တဲ့ကျွန်းနဲ့တူကြတဲ့မှန်ပါဗျာတကူသောပစ္စည်းရှိတဲ့အိမ်မှာအခိုင်းစီကျွန်းလေးတွေအိမ်စီမလေးတွေအိမ်စီကင်းအိမ်စီရပ်ကြလေးတွေမွေးမထားကြဘူးမှန်ပါဗျာတကင်းတွေကဘယ်လိုပဲတရှင်ဘောပြောပွဲအမျိုးမျိုးလူမင်္ဂလာပွဲအမျိုးမျိုးကိစ္စတွေကြက်တွေမင်္ဂလာရှိတယ်လောကကြီးထဲမှာထားတဲ့ခန္ဓာတွေသွားညတယ်လေသူ့မှာတော့ဖြင်းတဲ့အင်းကြီးဖြစ်တဲ့ဆိုအင်းကြီးလုံးနဲ့ပဲနေရပါတယ်မှန်ပါပါတခြားဘာလို့နေရသေးအင်းကြီးတွေနေတော့အင်းရှင်များသဘောကျနေရတော့တယ်ဆိုတာသင်ရှားပေါ့ဗျာမှန်ပါပါအဲဥဒိသကုကုသဥဒိသရှိနေရင်လည်းသူနည်းဒီပဲဥဒိသဆိုတာစိတ်ကြမ်းနေတယ်ကိုယ်စိတ်ကိုနိုင်လေရမှန်ပါပါကိုယ်စိတ်ကမနိုင်တော့ဘူးတဲ့ကိုယ်လိုတိုင်းနေရတဲ့သဘောပါသေးရဲ့မှန်ပါဘူးခင်ဗျာကိုယ်လိုတိုင်းနေရတဲ့သဘောပါတော့သခင်စေခိုင်းတယ်လို့ကြားမှန်ပါဗျာဒါပြန်အင်းစီမလေးအင်းစီရောက်ကြားလေးနဲ့မတူဘူးလားမှန်ပါဗျာဒါပြန်ပြင်မဲ့မှာပဲလို့တရားဓမ္မမူဆွေပြီးနိဗ္ဗာန်ဝင်လန်းတယ်မြင်းမျိုးဘုံဘုံပြညာတော်လဲသူ့မှာအင်းစီနဲ့တူတဲ့ကိုယ်လိုမလိုက်တဲ့စိတ်နဲ့တူတူနေရတာမှန်ပါဗျာကိုယ်လိုမလိုက်တဲ့ဟိုစိတ်ကထွက်ပြေးနေတာထွက်ပြေးနေတာကိုယ်လိုလိုက်ကဲကိုယ်လိုမလိုက်တော့ဒီစိတ်လိုပဲလိုက်ပြီးဒီကရနေရတော့ဥဒ္ဒစ္စလိုလိုက်နေရတာဥဒ္ဒစ္စကတောင်းတောင်းအောင်ပြုလိုက်မြောက်အောင်ပြုလိုက်ရှေ့အောင်ပြုလိုက်အနောက်အောင်ပြုလိုက်ရှေ့အောင်ပြုလိုက်နောက်ရေးအောင်ပြုလိုက်အဲ့ဒီနောက်ကိုပုဂ္ဂိုလ်သတ္တဝါကလိုက်လိုက်နေတော့ဥဒ္ဒစ္စကြီးကြုံပြတ်မနေဘူးလားဒါဖြင့်ဒီကရဓမ္မတွေစဉ်းစားတာဘောတဲ့သူဟာဥဒိစ္စကြုံပြင့်နေတဲ့ပုဂ္ဂိုလ်ဒုတိယမှာဥဒိစ္စသွားရကိုသာလိုက်နေရတော့ကိုယ်သဘောကိုပါသေးတယ်။မှန်ပါဗျာ။ဒါဖြင့်ကြုံပြင့်မဖြစ်စဉ်းစားတယ်။မှန်ပါဗျာ။အဲဒီလိုဥဒိစ္စရှိနေပြန်လို့ရှိရင်လည်းဒကာရမတို့ကြုံဘဝနဲ့အသက်ရှင်နေရတယ်လို့ခင်ဗျားကဇာတ်ဟောလိုက်တယ်။မှန်ပါဗျာ။ကြုံဘဝနဲ့အသက်ရှင်နေတာကွာ။သဘောပါကြ။မှန်ပါဗျာ။ဥဒိစ္စကဘုမာတောင်ပဲ့ပြေးသွားတယ်။အင်းတောင်ပဲ့ကနကောလိုက်ရပြီ။မြောက်ဘက်ပြေးသွားရင်အင်းအောက်ပြေးသွားရင်အထက်ပြေးသွား။ဒါပြန်ဥဒိစ္စပြေးသွားတော့ခန္ဓာကလိုက်နေတော့ဒီခန္ဓာထဲမှာရှိတဲ့ယုံနာဟာကိုယ်ပိုင်လားကျွန်းလား။ဥဒိစ္စဒီလိုဆိုသခင်အလိုလိုလိုက်နေရ။အဲ့ဒီလိုလိုက်နေတော့ပြင်မှတ်မှာဘုရားတွေပွင့်တရားတွေဟောအမျိုးမျိုးจิตတန်တွေပြပြီးဒီကလာနေ냐ဆိုတော့သူနဲ့ဆိုင်ပါရလား။အဲ့ဒါဘုဒ္ဓတတ္တိဆိုတဲ့ရေးမိကြ။ဥဒိစ္စရှိတဲ့ပုဂ္ဂိုလ်မှာကြုံပြင်းနေလို့ဥဒိစ္စအလိုသာလိုက်နေရတယ်။ဘုဒ္ဓလိုလိုက်နေရ။ရှင်းပြ။ဒါဖြင့်ဒကာဓမ္မတို့ဥဒိစ္စရှိတဲ့ပုဂ္ဂိုလ်ဟာကြုံဘဝရောက်နေတယ်လို့မှတ်လိုက်ကြပါ။ဥဒိစ္စကဝိနည်းရောက်လာရင်ကြုံဘဝရောက်နေတယ်လို့သေချာမှဘုจุติကပူပြည်ဒီပြင်းနဲ့ဟင်ပူပြည်ဒီပြင်းနဲ့ဆိုတော့ပြေးရသူကလိုက်နေပါပါဘုရားကြွကြွံပြင်းတယ်ဘုရားဆိုင်ကြွံပြက်ပြီးဒီကရံတော့ပြေးရလိုက်ရတော့ဒကာဓမ္မတို့ဘယ်တော့ဒီအောင်သိုးသရုံဆိုလို့ရှိရင်ပြုံရင်းရင်းပြောရလို့ရှိရင်ခိုးပြီးမှပြောင်းပြီလို့ရှိရင်ခိုးပြေးသလိုဒီပြောင်းမှလိုက်ရပါပါပစ္စည်းချင်းတော့ရောက်ရမယ်နော်ဖွေးသူကအောင်ကလွှဲနေတာဟုတ်ဖွေးမိမှသွားပြီးပြောင်းဆွဲတော့ဖွေးပြည့်စလို့လိုက်ရနိုင်မယ်ဆိုတဲ့အသေးပဲကလည်းဘာမှသံရရှိဖို့မလိုဘူးဒီမှာလည်းဥဒိစ္စရှိတဲ့ယုံနာတည်းဥဒိစ္စကပြည့်ကျင်လို့ပြည့်နေတဲ့တရားနောက်ကိုဒီယုံနာကြီးကလိုက်ပြီးဒီကလာနေရတော့
သူမှပြောင်းသဖွယ်ဖြစ်ပြီးကလာမျိုးမျိုးသောဒုက္ခတွေနဲ့မကြုံရဘူး။ဒါကြောင့်သူမှကိုယ်သဘောလားတဲ့ဥဒ္ဒဇတို့သဘောအဖြစ်နဲ့ပဲယုံနာကလိုက်နေရသလားလို့သူလာဘူးလို့တရားသစ်တို့မေးမနဲ့ဖြစ်ပါဘူး။ဥဒ္ဒဇဤသဘောတိုင်းလိုက်နေရတော့ကျွန်ပြတ်မယ်ဘူးလား။အဲ့ဒီကျွန်ဒီကားလို့ဆိုလို့ချင်းဖြင့်သခင်များသုံးဆောင်တဲ့သခင်များစသတ်သလိုသခင်များဤနေထိုင်ရေးအင်းချောင်ကြီးသလိုသူတို့မှာတော့ဒီလိုများခံစားစံစားချောင်ကြီးပါရဲ့လားလို့မေးလို့ရှိရင်ကျွန်ဟာကျွန်လိုပဲနေရပါဘူးကျွန်ဟာပဲနဲ့ဆိုပါကျွန်လိုပဲနေရတာခင်ဗျားတို့တသံတရားလုံးပါဒီဥဒ္ဒေသဇံချက်ကိုမတွန်းလာနိုင်တာနဲ့တန်တရားခရီးတဲ့ဘုံဘုံရောက်လိုက်ဒီဘုံရောက်လိုက်ရောက်ချင်တယ်လို့ရောက်ပြီးဟိုဘုံမှာသေဘောဝင်လိုက်ဟိုဘုံမှာနာဘောဝင်လိုက်ဟိုဘုံမှာဥဘောဝင်လိုက်အလုံးစုံပွဲတွေအတုပပွဲတွေကြီးနှွဲခဲ့ရတာဥဒ္ဒစ္စမနိုင်လို့အတုပပွဲတွေကြီးနှွဲခဲ့ရတာနာပွဲတွေကြီးဟိုဘုံနှွဲရတာကိုဒါပြန်သံဃာခရီးတယ်မတရားဓမ္မတို့အချက်တွေကျွနေရတာကိုယ်သဘောမရှိဘူးဥဒ္ဒစ္စသဘောလိုက်နေရတာနဲ့ပဲအနာကင်းအသေးကင်းတဲ့နိဗ္ဗာန်ကိုဘယ်တော့မှမရောက်ဘူးရောက်နိုင်သေးရဲ့အင်းဒါကြောင့်ကျွန်တော်ဘုရားမှာလော့အောင်တရားသစ်တို့ဥလာဘူးတို့မလို့ရင်မဖြစ်ဘူးဥဒိစ္စသာရှိနေလို့ရှင်သက်ကကျက်ကစိတ်ကသိပ်ပြန်လာပဲဟိုပြေးသွားဒီပြေးသွားတရားကိုအားထုတ်လို့မရဘူးကျုပ်တော့ခက်တာပဲဆိုတော့သူကျွန်ပြေးလို့ကြီးတယ်လားမှန်ပါဘယ်လိုပြေးလို့ကြီးတာကျွန်ပြေးလို့ကြီးတာပါဗျာကျွန်ပြေးလို့ကြီးတဲ့အတန်ကိုဘုန်းကြီးများကပြင်ဆင်ပေးလိုက်ပါတယ်ဒဂရမတို့ကနာကုရမတရားထိုင်တော့မယ်ဆိုလို့ရှိရင်ဟောပြန်တာပြည့်စည်တယ်ကြည့်တော့မယ်လို့ခုနကအစကပြောခဲ့တဲ့အတိုင်းကြည့်တော့မယ်ရှင်သူကဟိုပြေးသွားဒီပြေးသွားလာလို့ရှိရင်သူ့ကိုပဲရင်ဖြစ်ဖြစ်ရှုပါမှန်ပါဗျာသူ့ကိုရှုမဲ့ပြန်တော့သူကဟရိယဝတ္ထုပေါ်မှာပေါ်တယ်လို့မှတ်ပါမှန်ပါဟရိယဝတ္ထုပေါ်ကိုဒဂရညာနဲ့စိုက်ပြီးရှုပါအဲညာဝဲလာလို့ရှိရင်တော့ဥရိစ္ဆပြေးတာမှန်ပါအဲပြေးပြီးမှသာရင်ဒဂရပြစ်တော့ရင်တော့ဝေဒနာချင်းဝေဒနာရှုစိတ်ကြရင်စိတ်ပြန်ရှုမှသာလဲတရားစစ်တွေ့တော့မယ်။အာမေန်ပါဗျာ။ဒါဖြင့်ဥဒိစ္စကိုဖယ်ထုတ်နိုင်တဲ့နည်းမရှိရင်ကိုကြုံဖြစ်ပါလိမ့်မယ်။အာမေန်ပါဗျာ။ကြုံစစ်သွားလို့ရှိရင်ဖြင့်သံဃာခရီးတယ်ကြီးဖြစ်ပြီးဒီကလာအဘုံဘုံမှာဘုံများရွာတို့မှာပဲလောကီဘုံတွေခုသေးမှာဖြင့်ဥဝဲနာပဲဒီဘဲနဲ့ရှယ်ကွဲကျွန်းနဲ့ဖြစ်ရတာဥဒိစ္စမနိုင်လို့အာမေန်ပါဗျာ။ရှင်းရဘာမနိုင်လို့ပါလဲဒါပြဥဒိစ္စဒီဒကာဓမ္မတို့အာသူကပြေးရကိုယုံနာကလိုက်ပြီးဒီကလာနေရတော့ဒကာဓမ္မတို့သူကဥဒိစ္စဆိုတာမောဟရိတိကနှစ်တပ်ပါဥဒိစ္စဆိုတော့ဆရာဒီတဲ့အမှန်တန်ဆိုရတဲ့တရားပဲလေးပါးတရားဖြစ်သော30ဘုံတဲမှာသာတခါလဲဥပိ္ပနာပဲသေသေးတွေစီလျှောက်ပြေးတာဥဒိစ္စကပြေးယုံနာကလိုက်ဆိုတော့ဒုက္ခရဏန္တမဘုကိစ္စံဒီလဲရတဲ့ယုံနာနမကတော့အတုပါဖြစ်နေလိုက်ဒုက္ခသစ္စာဖြစ်နေလိုက်ဘယ်နဲ့ခွေးအမေးဆွဲတဲ့ပြောင်းလို့ပဲသတ္တခွန့်ကိုမရဘူးရသေးရဲ့ဒါကြောင့်ဘုန်းကြီးဒကာဓမ္မတွေဘယ်လိုလုပ်ကြရမှာလဲလို့မေးလို့ရှိရင်ဖြင့်ဒီဥဒိစ္စအာရယတုပေါ်မှာပေါ်ပါတယ်ပေါ်လို့ရှိရင်ပြမင်းကကျွန်တော်အထက်သွင်းမလို့မင်းလာတာပဲသုပိတ္တကလာသူမင်းကမင်းကအနိစ္စလားအနိစ္စလားလားမေးပြီးဒီကလည်းရှုပြီတော့မှန်ပါဗျာရှုလိုက်တော့သူကလည်းပြောမှရှင်းလားအဲသူကအနိစ္စပါပဲလို့ပြောသွားရောအဲ့ဒီအနိစ္စတစ်ချက်ကျွတ်တို့ကရလိုက်ပြီတော့မှကျွတ်တို့ရှုနေကြဝေဒနာတို့စိတ်တို့ရုပ်တို့ကိုပြန်လှည့်ရှုလိုက်မှန်ပါဗျာအဲဥဒိစ္စနိုင်ပြီးမှရှုတော့ဘူးအရှင်သခင်ဖြစ်သွားပါပြီမှန်ပါဗျာကျွန်တော်လုံးမဲ့တရားဒီသွားပါလေလို့ဆိုလို့ရှိရင်လွယ်ပါအဲ့ဒီလိုတရားဓမ္မတော့ဥဒိစ္စကိုဖယ်ရပါလားအဲ့ဒါဥဒိစ္စဖယ်ရင်ကျွန်ရင်းမှလွတ်ခင်းပါလေဥဒိစ္စဖယ်ရင်ကျွန်ရင်းမှလွတ်ခင်းပါလေဆိုတာတရားဓမ္မတွေကလေးလေးစားစားမှတ်ထားတော့ဒါကြလဲထပြီးကြတာကျုပ်ကကျုပ်စိတ်ကျုံမနိုင်ဘူးဒီနေ့ဥပဒနာရှိလို့မဖြစ်ဘူးလို့ထမပြေးပါနဲ့သူကကျွန်ရှင်းတော့လာတဲ့ဥစ္စာကိုသူ့ကိုအနိစ္စညာနဲ့ခြေမုံးပြစ်ပါမှန်ပါဗျာဒါတော့ကအနိစ္စညာနဲ့ခြေမုံးပြလိုက်တဲ့အခါကျတော့သူကကျွန်ရှင်းသူ့တော်မလို့လာတဲ့တရားရတုကနိုင်သွားတဲ့အခါကျတော့ကိလေသာညာသူအောင်ပွဲယူလိုက်တာပဲမှန်ပါဗျာဒါပါလိမ့်မယ်ကိလေသာညာမှန်ပါဗျာ
ကိလေသာရန်သူအောင်ပွဲယူလိုက်တဲ့တွေ့တဲ့ဘုရားဓမ္မတော့ကိုလို့ချင်တယ်လို့မလို့ရဘူးလားဟုတ်ပါဘူးအဲကျွန်ပြစ်ကလွတ်သွားတဲ့ခါကျတော့ကိုကကြံတဲ့ရုံနဲ့ရှုမယ်ကိုကိုတန်တာမဲ့ညာပုံညာရအောင်ယူမယ်မရဘူးဟုတ်ပါဘူးအဲ့ဒီလိုရသွားတာဒီတရားကြောင့်ရတာလားဒကာဓမ္မတို့ဥဒိစ္စဖယ်နိုင်လို့ရတာဒါဖြင့်ဩဥဒိစ္စဆိုတဲ့တရားခင်ဗျားတို့ကတော့ဥဒိစ္စမရအောင်လို့ဝိပဿနာမရှုခြင်းဘူးစိတ်ကပြေဟိုးပြန့်ဒီပြန့်နဲ့ကျုပ်ကကျုပ်စိတ်ကိုကျုပ်မနိုင်ဘူးကျုံပြန့်နေတယ်ပြောတာပေါ့အဲ့ဒါကိုဘုရားသခင်ကိုရမကြီးကဇာသာမင်းဒီကားလို့ဆိုရင်ဥဒိစ္စမင်းကျုံလို့မလို့လာတာသမီးအကျဉ်းကြီးပြအောင်လို့မင်းဆက်ကွယ်သူနဲ့30ဘုံထဲမှာဥပဲတွေဘွဲတွေနှွဲရအောင်လို့သူလာပြီးဒီကရာမင်းကိုနှောက်ရက်နေတာအဲ့ဒါကြောင့်သူ့ကိုပဲနဲ့ကျော်ဖြစ်ကလော့အောင်သူ့ကိုဖြစ်ဖြစ်ရှုပြေသဘောကျအဲ့ဒါကြောင့်ပါဠိတော်ထဲစဉ်းလိုက်တဲ့အခါကျတော့ဝိကိတ္တစိတ်တံဝိကိတ္တစိတ်တံဒီပဇာနာတိဝိကိတ္တစိတ်တံပြန့်နေတဲ့စိတ်ကိုဝိကိတ္တစိတ်တန်းဤဝိကိတ္တစိတ်ဖြစ်ပြမှု၏ပဇာနာတိမိအောင်ရှုပါဒီလိုလားရှုပလိုက်ချာပါရှုပလိုက်တဲ့အခါကျတော့သူရှိသေးရဲ့မရှိပါဘူးအဲသူမရှိတော့သူမရှိတော့မှတရားစစ်တော့ဘယ်ပြန်လဲမိမိအာရုံနေကြကံထာသဘောကျဘာပြန်လဲကြမိမိအာရုံနေတဲ့ကံထာပြန်ရှုလိုက်တဲ့အခါကျတော့ရှင်းတယ်ဖယ်ရံကဖယ်ပြီးမှရှုတဲ့တည်းခရီးကပေါ့မပေါ့စဉ်းစားတာအဖေပေါ့တယ်ဆိုတာမသိကြဘူးကြာအကဲသူ့ကလက်ခံမင်းကျွန်ရင်းသူသွမ်းမလို့လာတဲ့တရားကျွန်စိတ်ပေါက်နေတဲ့တရားသဘောကျအဲ့ဒီကျွန်ပဲပြီးမှသခင်လောက်လုံးမှဖြစ်တော်မယ်ကျွန်ရင်းသူသွမ်းတဲ့တရားကိုဖြစ်ပြရင်ရှုပြီးမှဒကာရမတို့ကိုယ့်လောက်ကိုယ်လောက်ဖြစ်ရတော့တယ်မျက်မှောက်လို့ချင်းသူခေါ်ရတာလိုက်နေမယ်ဆိုလို့ချင်းဟိုရောက်သွားဒီရောက်သွားရောက်ကျင်တဲ့စီရောက်သွားတဲ့ခါကျလို့ရှိရင်တွတ်တို့ကိုပိုင်အလုပ်လုပ်ရသေးရဲ့အဲကျွန်ဖယ်ပြီးမှသာလေကျွန်စိတ်ဖယ်ပြီးမှကိုပိုင်အလုပ်လုပ်နိုင်ပါတယ်ဆိုတော့ဤလေးလည်းဖတ်လိုက်ကြပါမှန်ပါဗျာကျွန်ဖယ်ပြီးမှကိုပိုင်အဲကျွန်မဖယ်ရလို့ရှိရင်ကိုကိုယ်တိုင်ကကျွန်ဖြစ်နေမှန်ပါဗျာဥဒိစ္စဆွဲရလိုက်တော့မှာပါမှန်ပါဗျာအဲတော့ကိုကိုယ်တိုင်တခင်လောက်တတ်သေးရဲ့ကဲဒါပြန်ခုတော့ဆရာဘုန်းကြီးရဖရာကနေပြလိုက်တဲ့ကဥဒိစ္စဖြစ်ဖြစ်ရှုပြေတကားသေတုံလာခုလို့သဘောကျသူကလည်းရှုလိုက်တာသူကဖြစ်ပြေရှုတာကမက်ဖြစ်သွားပြီဆိုတော့သူကရှိသေးမရှိတဲ့ကကြတာမှာဘာရှုမလို့သူလည်းပြေးတာမရှိတော့ဘူးဆိုတော့မှတကားသေတုံပြောနေကြတိုင်းကိုကြိုက်တဲ့ကံစားပြန်ရှုသဘောကျသူကကန့်ကွက်ရဲ့နဲ့ဖြင့်ဘုန်းကြီးရဲ့တရားဓမ္မတွေကသူ့မဖယ်ရှားပိုင်းနဲ့ရှုလို့ရှိရင်ဖြင့်တဲ့သူဆွဲရပါပါလိမ့်မယ်မှန်ပါဗျာရှုလို့လည်းရမယ်မဟုတ်ပါဘူးမှန်ပါဗျာသူကနိဗ္ဗာန်တရားပဲခေါင်းကဝိပဿနာကံကွယ်မက်ကံကွယ်ဖိုးကံကွယ်တဲ့တရားပဲဘယ်မှာသာလဲဒကာဓမ္မတို့အကျိုးဆောင်လို့လာတာလားကျွန်စင်းသွတ်သွမ်းလို့လာတာလားအဲကျွန်စင်းသွတ်သွမ်းလို့လာတဲ့တရားကိုခင်ဗျားတို့ကလက်ခံထားလို့ရှိရင်ခင်ဗျားတို့ကြုံပြည့်ရှင်လို့မှန်ပါဗျာဘုရားရှင်သူပွင့်တဲ့တရားဘုရားကြီးဒီအဲဒီအလိုရှိလို့ဟောလိုက်မယ်ဆိုရင်မြမပြေဆုံးကြားအဲ့ဒီတရားဘုရားကြီးတွေကျွတ်တို့မကြားခဲ့မကြုံခဲ့ရတာသူတတ္တိဗျာသူကကျွန်နေရဲ့ပြန်တာလည်းကျွတ်တို့ကကျွန်သဘောအလုပ်တွေလုပ်နေရတဲ့တွေ့တဲ့ဒကာဓမ္မတို့ဘုရားဆူဆူတရားဘုရားတွေနဲ့ကျွတ်တို့မကြုံခဲ့ဘုရားဆူဆူတွေရောင်ရှင်းလင်းတွေနဲ့တကူဗျာတွေရာတွေပြတာလည်းကျွတ်တို့မမြင်ခဲ့ရဘာကြောင့်လဲအိရှင်မဖြစ်ဘူးကျွန်ကကျွန်အိမ်ကောင်းထဲမှာကျွန်လုံးလုံးနေရတော့ဘယ်လိုပွဲလမ်းတွေမျိုးကသူနဲ့မဆက်တယ်ပါဘုရားဒါကဘုရားပွင့်တဲ့ပွဲလမ်းတွေနဲ့ကြီးတာကရှိသေးရဲ့အဲ့ဒီကြီးလာတဲ့ပွဲလမ်းတွေကြီးတယ်နဲ့ကျွတ်တို့လွဲခဲ့ရတာဖြင့်ယနေ့လက်တဲ့အထူးပေါ်ပါပြီဘုရားဘုရားဘုရားကဲဒကာတိဘလို့ဆိုးတဲ့တရားဘုရားဒကာရမတို့ဘုရားဆူဆူနဲ့လွဲသာသနာမျိုးမျိုးနဲ့လွဲကျွတ်တော်ဝင်တဲ့ပုဂ္ဂိုလ်တွေမျိုးမျိုးနဲ့မိမ့်မှမဆက်မိ။ဤလေးမှမရလိုက်။ဖတ်ပါပြည့်နေတော့ဆို။အိုးအိရှင်ကြုံပြည့်နေလို့။ပြင်မှာကဘုရားတွေဘွဲ့တရားတွေနာယန္တာတွေဖြစ်ကြတာ။သူကဥဒိစ္စကြီးကြုံပြည့်နေတော့ဒကာဓမ္မတို့ဘယ်မှထွက်ခွန်းမကွန်းကမရပဲဖြစ်နေတယ်ဆိုတာပေါ်ကြ။ဒါကြဲဥဒိစ္စကိုဒကာသစ်တို့
ဘုရားဘုရားကသေးသေးသိမ့်သိမ့်တရားလားမတ္တဗုဒ္ဓတရားလားဆိုတာသေးသေးချာချာစဉ်းစားပါတော့ဘုရားဘုရားဘုရားဟုတ်လားငါကြောက်ရအောင်ကောင်းရအောင်ရှင်းရဒါပြန်အခုနီးလည်းပေးပါပြီဆရာသမားကဇာတာဟောလို့ဒီနေ့ကတော့သင်္ကာတော့ဟောလို့ဒကာဓမ္မတို့ဘယ်လိုဖယ်ရှားရမလဲဆိုတာကိုလည်းဒကာတိနီးရပါပြီဘုရားဘုရားဘုရားနောက်ကဒကာဓမ္မတွေပါလို့ပြကြသူကိုယဉ်ရှုပြပါဥဒိစ္စကိုပါလို့ပြရအဲဥဒိစ္စဖြစ်ဖြစ်ရှုလို့မနိုင်နိုင်အောင်ရှုမင်းနဲ့အိဋ္ဌာပဲမင်းနဲ့အိဋ္ဌာပဲမင်းနဲ့အိဋ္ဌာပဲပြန်နေတဲ့စိတ်ကလေးနဲ့အိဋ္ဌာပဲပြန်နေတဲ့စိတ်ကလေးနဲ့အိဋ္ဌာပဲတခါလေးရှုပြအဲဒီရှုလိုက်တဲ့အခါကျတော့သူစီရှုပါများတဲ့အခါကျတော့အိဋ္ဌာဖြစ်နေခြေပြောက်သွားပါလေအဲခြေပြောက်သွားတော့မှကျွတ်တော့လို့ကိုယ်ပိုင်လို့လုံးတော်ကြအင်းကျွန်ရဲ့သုတ္တမတရားကိုအရင်ဖယ်ပါဦးဒါတော်တော်ရေးကြည့်တယ်လို့မှတ်ပါဘုရားဂိုင်းတရားဓမ္မတော်ဘုရားသံဃာကြီးဘယ်လောက်ရှိခဲ့သရုံးလို့မေးတဲ့ခါကျတော့ဘုရားသခင်ကိုရမကြီးတောင်းမှတရားသိအစရှာမတွေ့ဘူးဘုရားကုလဝေအစရှာမတွေ့ဘူးဘယ်လောက်တည်းအောင်ဒုက္ခနဲ့ကနေဝေခဲ့တယ်ဆိုတာအစရှာမတွေ့အောင်ကနေဝေခဲ့တယ်ဆိုတာကတော့ပြန်ပြောဖို့မလိုတော့ဘူးဘုရားဒါဘုရားကြောင့်ပါလေလို့ဆိုလို့ရှိရင်မောဟအရိကနှစ်တပ်ပါဥဒိစ္စသူအပါဝင်ရသဘောပါကြဩဒါပြန်တရားဓမ္မတွေဒီဥဒိစ္စရှင်မုန်းတဲ့နေ့ကျွန်ရင်းသွတ်သွန်းတဲ့တရားကိုကျွတ်တော့မဖဲတာမရှားတာမလှန်တတ်တဲ့အတွက်ခင်္ဃဝါလူသဲစမှုကဘုရားတွေနဲ့ခင်္ဃဝါလူသဲစမှုကဘုရားနဲ့ဘုရားတွေဟောပြောချက်တရားတွေသစ္စာလေးပါးတွေနဲ့အလွဲကြီးလွဲခဲ့ရတာဘ누구ကောက်ွက်တာတော့ဆိုတာဖြင့်ပေါ်ပါပြီပါပါဘ누구ပါလိမ့်ဥဒိစ္စပါဥဒိစ္စပဲဆိုတာသိကြကြဒါဖြင့်တရားဓမ္မတွေဘယ်နဲ့လုံးကြမှာလို့ဥဒိစ္စဖြစ်ဖြစ်ရှိပါလိမ့်ပေါ်ကြအဲဥဒိစ္စနိုင်ပြီဗျာဥဒိစ္စနိုင်ပြီလို့ဆိုတော့ပါတခါသေးဘုရားကမ္မရာနေပြန်ပြောင်းတိုင်းတရားဆက်နာကြဒီဥဒိစ္စကိုမနိုင်တော့ဥဒိစ္စကနိုင်သွားတော့ဘယ်လိုဖြစ်တတ်ပါသလဲလို့မေးတဲ့အခါကျတော့ဥဒိစ္စဆိုတာကအခြေခံရောက်သွားနောက်ခံရောက်သွားတောင်ခံရောက်သွားမြောက်ခံရောက်သွားယကန်စီရောက်သွားထဲစီရောက်သွားငွေတောင်းစီစီရောက်သွားငွေပေးစီစီရောက်သွားသူသွားကြံလို့သွားပလိုက်အဲ့ဒီသွားတဲ့ဥဒိစ္စဒီရဲ့ဆိုအငြိမ်မနေဘဲနဲ့သွားတတ်တဲ့တရားတရားကုန်ခဲ့ကြဥဒိစ္စလို့ဆိုထားတာသူကမငြိမ့်တဲ့တရားအဲ့ဒီမငြိမ့်တဲ့တရားကိုကျွတ်တော့ကအဲဒီနေ့ဖြင့်စိတ်ကမငြိမ့်ဘူးပဒနာမရှိဘူးဆိုလို့ချင်းဖြင့်ကျွန်ဖြစ်တဲ့နေလို့မှတ်လိုက်ပါပါဘယ်လိုမှတ်ကြကျွန်ဖြစ်တဲ့နေမှာကျွန်ဖြစ်တဲ့နေတော့တရားဓမ္မတွေလေးလေးစားစားမှတ်ရမှာအဲကျွန်ဖြစ်တဲ့နေဆိုလို့ချင်းဖြင့်ဘုရုကျွန်တော့နဲ့မေးတော့မှဥဒိစ္စကြီးကျွန်ဥဒိစ္စဆွဲရကိုကျန်တဲ့ခန္ဓာကြီးကလိုက်နေရတော့အနောက်ကန်သူကဥဒိစ္စပြေသွားအနောက်ခန်းလိုက်ရောအခြေခံပြေအခြေခံလိုက်ရောမရရရှိတဲ့ရှိပြေအပေးရရှိတဲ့ရှိပြေဒါဖြင့်ဒီယုံနာကကျွန်မဟုတ်ပါဘူးဒါကြောင့်တချို့တကယ်လည်းမရစိတ်ကမငြိမ်ဘူးဒါကြောင့်ဒီနေ့တော့ဖြင့်တရားမထုတ်သေးဘူးဆိုတော့ချင်းဘယ်တော့မှအာထုတ်ဖြစ်တော့မှာမဟုတ်ဘူးကျွန်ချိန်နဲ့ပဲတခါတော့လက်ဆက်သတ်ဖို့ပဲဥဒိစ္စကျိုးဆွဲတဲ့အချိန်နဲ့ပဲလက်ဆက်သတ်သွားတယ်။သူကတော့လက်ဆက်သတ်သွားလို့ရှိရင်ဖြင့်ဘုရားဆိုရင်လည်းလွဲခဲ့ရတာဥဒိစ္စ။တရားမျိုးမျိုးနဲ့မကြုံခဲ့ရတာဥဒိစ္စ။သစ္စာမျိုးမျိုးနဲ့မပိုင်ချနိုင်ခဲ့တာဥဒိစ္စ။ဘယ်နောက်တော့ကလွဲတဲ့အံအလွဲပဲလိုက်ပြန်ဖို့ဆိုနိုင်မဆိုနိုင်။နောက်တော့ကဘုရားဆိုသူတရားမျိုးမျိုးသံဃာမျိုးမျိုးနဲ့ခေါ်ခဲ့လွယ်ခဲ့ကြရတာလေလေဘုရုတ္တတိဆိုတာပေါ်ပါပြီပေါ်ပါဗျာဘုရုပါလိမ့်ဘုရုပါပါဗျာအဲယနေ့လည်းအထုတ်ပြန်တော့จิตတ်စိတ်ကမငြိမ်ဘူးဟိုရောက်ဒီရောက်နဲ့မလုံသေးဘူးလေဆိုရင်သူလွယ်မှုပဲပါဠိဖြစ်ပြန်တယ်ပေါ်ကြဒါပြန်လွယ်မှုတော့ပါဠိပြေကိုမသိမ့်ပါဘူးဒကာဓမ္မတော့သူအကြောင်းနဲ့ယနေ့ကောင်းကောင်းကြီးရှင်းပေးဖို့ပဲပေါ်ကြအဲ့တော့ဘုရားရတဲ့ကတချို့တရားနာရင်မှတ်တယ်သောတာပန်တရာကနာဂံရနာဖြစ်ကြတကျုပ်ပါမှမဖြစ်ဘူးတကျုပ်ပါပြန်မလဲလို့နေတဲ့အခါဥဒိစ္စကြီးကြုံပြနေတဲ့အတွက်တရားဝါတဲ့နေတဲ့တရားနဲ့သူမဆိုင်ဘူးဘုရားဟောနေရော
ဥရိစ္ဆသွားရဘူးသူယုံနာကလိုက်နေဘူးလားအဲဥရိစ္ဆသွားရဘူးဥရိစ္ဆကအိမ်ပြေးသွားတာကျန်တဲ့စိတ်ကအိမ်ရောဥရိစ္ဆကရောင်းကြဝယ်ကြရှိတယ်ပဲပြေးသွားပြန်တော့ကျန်တဲ့စိတ်ကလည်းသူနဲ့ဖော်ပြတဲ့စိတ်ကဟိုဘက်လိုက်သွားတော့တရားပွဲတဲ့နေ냐ဆိုတော့တရားပွဲတဲ့နေတာလားသူကျွံပြနေတာလားအဲ့တော့ဒီတရားပွဲမှာလေဒကာဓမ္မတွေကဒီတိုင်းပဲမှတ်ပါဒီဥဒိစ္စသာဝင်လာလို့ရှိရင်ဖြင့်ငါတရားနာနေတာလားကျွန်ပြနေတာလားလဲတွေးပါဦးကျွန်ပြနေတာမသိကြဘူးလားအဲ့ဒါကြောင့်တရားဓမ္မတို့ငိုကမှကိလေသာကျွန်ပြရတဲ့ဓမ္မတဏကျွန်ပြရတဲ့ဓမ္မဥဒိစ္စကျွန်ကတခါပြန်ပြအောင်မယ်ဆိုလို့ရှိရင်ဖြင့်ဤတဲ့ဆိုတော့ရှိစရာမြင်လေးရတယ်ဒါရင်ဒါဖြင့်သံဃာနဲ့ခြီးပြောတော့တရားသစ်တို့ဥလာဘူးတို့ရိပ်မိပါပြီ။ဘုရားဆူငယ်လွယ်ခဲ့ရတာနဲ့ဥဒိစ္စကစစ်တို့ဘာလို့ထား။အဲတရားဝဲတွေမျိုးမျိုးနဲ့လွယ်ကြီးလွယ်ခဲ့ရတာ။ဥဒိစ္စကပါ။အဲသူကဘာလို့ထား။ကျွန်ဆိုတော့အင်းပြန်ကိုမထွက်သာဘူးဗျ။အင်းရှင်အလိုကြည့်နေရတာပဲ။သဘောကျ။အဲတော့ဥဒိစ္စအလိုတိုင်းလိုက်ပြီးဒီကရနေရတော့ဒကာရမတို့ဘုရားစုစုတရားပွဲမျိုးမျိုးသစ္စာညာမျိုးမျိုးနဲ့ကွဲခဲ့လွယ်ခဲ့ဒုက္ခတွေမှာသာနှွဲပြီးဒီကလာနေရတာဖြင့်သူ့တဲ့ဆိုတဲ့တရားရှာမှရှာဖြစ်ပါလိမ့်မယ်ဘယ်တရားပါလဲပေါ်ကြပါလားဟောဒါဖြင့်အာရုံဒကာဓမ္မတွေအခုဆရာဘုန်းကြီးနဲ့တွေ့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဘယ်နဲ့ကြောင်ဒီခန္ဓာကြီးထမ်းပြီဒီအတုကခန္ဓာကြီးထမ်းပြီခန္ဓာကုတဲ့တိုင်နဲ့အတုကဇမသိဒုက္ခဇမသိပဲနဲ့နာမှုကြက်ခဲမှုတွေရှာမှုကွေမှုတွေဆိုတဲ့ဒုက္ခတွေနဲ့အတုကခန္ဓာကိုယ်ကြီးထမ်းပြီဒီခန္ဓာဟိုရောကဒီရောဟိုမျိုးကဒီမျိုးသွားပြီဒီခန္ဓာလည်းပတ်နေရပါလိမ့်မလဲလို့အမေးထုတ်လို့ရှင်းရင်ဖြင့်နောက်တုန်းကဥဒိစ္စကိုမနိုင်ခဲ့တယ်ပဲနောက်တုန်းကယခုလည်းမနိုင်သေးဘူးဆိုတော့ကျင်ဒီခန္ဓာကြီးနဲ့ခွေခန္ဓာကြီးထမ်းပြီးလဲလဲဦးပေါ့ဗျာအဲကြက်ခန္ဓာထမ်းပြီးအဲဘုရားသတိတွေပါလေကြီးလေတရားဓမ္မတွေစေတနာတရားဟောနေဘုန်းကြီးရိယာဟောစေတေကသူတို့ကသူတို့တွန်းလို့သူတို့ကသူတို့စားစားလို့သူတို့ဥဒိသနဲ့သူတို့နေတာလေဘာဆိုင်သေးလို့များအဲဒီမှာလည်းတရားဓမ္မတွေတရားတော့ဘုန်းကြီးကပြင်အစ်စ်ပဲဟောနေတယ်မကတ္တသာရှိသူဝရပဲဟောနေတာခင်ဗျားတို့ဟာမမတ်မိဘူးဆိုရင်ပဲကျွန်ဖြစ်နေလို့မမတ်မိဘူးဆိုရင်ဘုရုကျွန်ပါလိမ့်မယ်အဲအိမ်ကျတယောက်ကျလက်တို့ပြီးဒီကရဘုန်းကြီးကဗာမရကျုပ်ဒီနေရာလက်သွားတယ်ဗာမရဥရကူဟောပါလိမ့်မလို့ဘယ်ချက်ပါလို့မေးလို့ချင်းကျွန်ဖြစ်တဲ့ချိန်လားမှဘယ်ချိန်မှကြအဲဒီပွဲထဲမှာတောင်ကျွန်ဖြစ်အောင်သဘောဖြစ်အောင်လုံနိုင်သေးတဲ့စွမ်းရည်တတိရှိပါတယ်ဆိုတော့ဘုရားတရားပွင့်နေဒီတိုင်းပေါ့ဗျာသဘောကျခန္ဓာဖြင့်တရားဓမ္မတို့ဥဒိစ္စအကြောင်းဖြင့်အမှန်အဆိုးရတဲ့တရားပဲဘုရားစုစုနဲ့လွတ်အောင်တရားပွင့်နေနေနဲ့လွတ်အောင်သစ္စာညာမျိုးမျိုးနဲ့မဆက်ဆံအောင်တင်လွတ်တဲ့တရားပါလားဆိုတာတရားဓမ္မတို့ယခုခန္ဓာကြီးကတည့်တေခံဘုရားတည့်တေခံပါလေဒုက္ခခန္ဓာကြီးအတုပခန္ဓာကြီးနဲ့ကျွတ်တို့နေရဒုက္ခကိစ္စခန္ဓာကိုယ်ကြီးနဲ့နေရတာဥဒိစ္စမနိုင်လို့အရင်ဘုရားတွေအရင်တရားတွေလွဲခဲ့လို့အခုတရားရှာနေရဒီကလွဲရင်လည်းသွားပြန်ဒါကြောင့်ဥဒိစ္စဆိုတဲ့ပြန့်နိုင်တဲ့စိတ်လာတိုင်းလာတိုင်းကျွန်စိတ်ကိုအရင်ဝိပဿနာရှုပြီးတော့မှခွန်ကြီးတို့ဝေးနေကြဖြစ်တဲ့ကမ္မထံကိုပြန်ပြီးရှုပါသဘောပါကြဒါဖြင့်ဥဒိစ္စတော့ပြီးသွားပြီဒကာရမတို့ကိုယ်ကိုယ်စကြံသေးတယ်သူတို့ကနှစ်ခုတွဲပြီဥဒိစ္စလည်းကျွန်းနေသွန်းတာပဲကိုယ်ကိုယ်စကလည်းကျွန်းနေသွန်းတာပဲကိုယ်ကိုယ်စကပဲလို့ကျွန်းနေသွန်းတယ်လို့ဆိုလို့ရှိရင်ဖြင့်သူကပါသူးကြတယ်ရှေ့သွားရတော့မလိုလိုနောက်သွားရတော့မလိုလိုသူကခရီးကုန်ပေါ့သူကပြုရပြီးတော့သူစိတ်တည်လဲမကောင်းတဲ့ပဏ္ဏိပါဒအာရိဏဒါနတွေလဲသူကပြန်ပြီးနှလုံးသွင်းနေတွင်အဲရှေ့တယ်ကတရားဓမ္မနဲ့ဆရာဓမ္မနဲ့ကပ်ပြီးအမထုကသိဘူးလို့သူဒီလိုလဲအကောင်းပဲလဲတွေးခြင်းတွေး
အစိုးဘက်ကလည်းမားခဲ့တာတွေကမနှဲလာဘူးမားခဲ့တာတွေကမနှဲလာဘူးဆိုတာလေကုတ်ကုတ်စာရှေ့သူတော်ကောင်းလို့ကလည်းလုတ်เสียရလည်းမလုတ်ရသေးဘူးဆိုတာကောဒါဖြင့်နောက်ထုတ်လိုက်ရှေ့တိုးလိုက်နောက်ထုတ်လိုက်ရှေ့တိုးလိုက်သူစိတ်တစ်လုံးနဲ့ကနှမျိုးမှုထမ်းသူစိတ်ဒီဘက်ကလည်းသူကပြန်အောင်ခဲ့သူစိတ်ဒီလည်းပြန်မလုပ်ရသေးဘူးလို့အစိုးရသူစိတ်ဒီလည်းပြည်ပိသားကိုတောကတ်ထားတယ်သဘောကျသူစိတ်ဒီပြည်ပိသားကိုတော့တောကတ်တောကတ်ဒါတွေကငါမစိုးရင်ကြတယ်ပါလားသူစိတ်ပြည်ပိသားတွေပဲတော့ဗာထားပါတယ်တောကတ်တောကတ်စိုးရင်မပြည့်ရသေးတဲ့သူတော်ကောင်းအလုပ်တွေအတွက်ကြတယ်ခါကြလို့ချင်းဖြင့်ဒါကဓမ္မတို့ဘယ်လိုဖြစ်နေအဖန်တလေးပဲသူစိတ်ထဲမှာဒါတွေမပြည့်ပါသေးဘူးဆိုတော့စိတ်ထဲမှာတောကဖြစ်နေပြန်ပါဗျာသဘောကျဒါပြန်ပြည့်ပါသေးတဲ့သူစိတ်အတွက်လည်းသူကတောကဖြစ်နေမပြည့်သေးတဲ့သူစိတ်အတွက်တွေရောတောကဖြစ်ပါဗျာအော်တော့လောက်တော့တစ်ခုမှလောက်တာမပါဘူးပါပါဗျာခုလက်ရှိလောက်ပါလို့သေးဒါပြန်သူစိတ်ဒကာဓမ္မတို့မတတ်ဖို့ဓမ္မဟုတ်ကဲ့လားဟုတ်ပါဗျာဒီအကိစ္စသူစိတ်ကိုတော့လေအောင့်မြင်နေပြန်မပြည့်ပါသေးတဲ့သူစိတ်တွေကောင်းတဲ့အလုပ်တွေကြတာမလုပ်ပါသေးလို့ခက်သေးတယ်လို့လည်းတောကဖြစ်နေလုပ်ပြီးသားတွေကြပြန်တော့လည်းစိတ်ကမကြည်မနှက်ဖြစ်နေပြန်တယ်မလုပ်သေးတာအတွက်လည်းလုံလုံလုတ်တာမဟုတ်ဘဲနဲ့တောကဖြစ်နေဒါဖြင့်တရားဓမ္မတို့ကုက္ကုဆဆိုတဲ့တရားစီကုသိတံကတံကုကတံကုသိတံဆဆဝသူကတံပြုပြီဒီကုတ်ကုဆံဆက်ဆွားတဲ့အလုတ်ကိုပြုလို့ရှိတယ်။သူကဆက်ဆွားတဲ့အလုတ်ကိုကတာကတာဒုစရိတသူစရိတပြုပြီးသားဒုစိတ်မပြုရသေးတဲ့သူစိတ်တွေအတွက်သူကစိတ်ကဖူရောက်ဒီရောက်ရင်းနေတယ်။ပြုပြီးသားဒုစိတ်ရှိတယ်ရောက်သွားတာမပြုသေးတဲ့သူစိတ်ရှိရောအဲ့ဒါကခေါ်ကြကုတ်ကုဆဆိုတာနှစ်ဖက်တော့ပြုတ်ပြီးသားသူစိတ်ကိုလည်းစိတ်ကရပ်ရှင်ရောက်မပြုတ်လိုက်ရသေးတဲ့မပြုတ်မိသေးတဲ့သူစိတ်တွေကိုလောက်တာတော့ဟုတ်ကဲ့ဟောတာတွေကမလောက်ပါသေးဘူးဥဒါတွေကတော့လုတ်ပြီးနေပြီသွားကသဘောကျလုတ်ပြီးတာကတော့အကုသို့ပဲသွားတယ်မလုတ်သေးရတာကလည်းဆွေးရင်လုတ်ပြီးတာကအကုသို့မလုတ်သေးတာကလည်းဆွေးရင်တာလုတ်ဖြစ်တာလားလို့မေးပြန်တယ်အဲလုတ်ဖြစ်တာလားလို့မေးပြန်တယ်လားမလုတ်ဖြစ်ဘူးဒါပြန်သူကသူ့ဟာသူကုတ်ကုဆဖြစ်နေတာပဲသဘောကျသူ့ဟာသူပါဖြင့်ရှင်းမလားသူဟာတော့တရားဓမ္မတို့တရားထုတ်မယ်ဆိုရင်လာတတ်ပါရဲ့သေကံကြီးကလည်းလာတတ်ပါဘူးဒီနှစ်ချက်မှလာလိမ့်ရှိတရားထုတ်မယ်ဆိုရင်ဟောငါတော့တရားတော့အထုမှာပဲဆုံးမှာပဲ။ဟောဒီမပြုတ်ရသေးတာလေးရှိသေးတယ်။အဲလုတ်တရားလေးရှိရလေရှိသေးတယ်။ကိုကန့်ကွက်ချိုက်တာ။ဟာမင်းမလာနဲ့ဆိုပြီးဒီကလာသူ့ကိုအိဋ္ဌညာနဲ့ညာနဲ့ရှင်မုန်းပလိုက်ကြံ။ဘုပ္ပုဇာကဘာလို့ခရ။ညာနဲ့ရှင်မုန်းပြီးဒီကလာပြောလိုက်သူကမပြုတ်ရသေးတဲ့သူစိတ်လေအောင်းနေတယ်။ဟုတ်တယ်လို့မလို့ဘူး။ဒီဘာပြေသောသူစေတရားအမေဒါတွေနဲ့မလို့ပါဘာမှန်ပါဘူးဒီပါတဲ့တရားဓမ္မတွေဝိတုထူလေးနည်းနည်းထုတ်ပြပါမယ်ဓမ္မတရိကသို့သူကြီးဆိုတာတရားဓမ္မတွေတူတူပဲပြောပါမယ်5မိနစ်ကြံလို့နော်55နှစ်လူသားယောက်ျားရှင်မင်းကမိန့်ချကြတယ်လူသားဘုံလုံးတယ်တကိုယ်ရမြေသူကြီးသားရတာပဲနောက်55နှစ်ရှိလာတဲ့အခါကျတော့ဒီလည်းပဲတစ်ချက်တည်းကခုတ်ပြပြီးသားရမှာနှစ်ချက်လောက်ခုံးကပြတ်တော့တိုင်းပြည်စုရံနဲ့လူသားရာထူးကလူတွေညှင်းကြပါတယ်ဆိုပြီးတိုင်းပြည်စုရံနဲ့လူသားရာထူးကကြာလူသားရာထူးကကြာပြီးဒီကလည်းအဲ့ဒီနေ့မှာပဲအဲဝိသားတွေလည်းရေးရပါတယ်ချုပ်ပြီးဒုက္ခမမလည်းပြောတယ်နွားနေရေးမရောတဲ့နှုတ်နဲ့ကွာကောင်းမွန်စားရမေးရာထူးလည်းကြာပြီးပင်စင်လည်းရပြီးအေးကောင်းမွန်စားရမယ်ဆိုပြီးဒီကလာသူရေကျိုးမှုချိုးပြီးဒီကလာအဝတ်တွေဆင်းမြန်းပြီးဒီကလာနေရှင်သာရိပုတ္တရာကြီးကလည်းဒီနေ့ဘုရင်ချွတ်ရပါမလို့ဩဓမ္မတတိကချွတ်ရမယ်ဒီနေ့ရာထူးကြတယ်နေနွားတို့ဓမင်းနဲ့စားမယ်နေဆိုသွားပြီးဒကာသေးဦးလာဘူးအဲ့ဒီတွားရမှန်ပါပါရတဲ့အခါကျတော့သူစိတ်ထဲမှာဆုံးလေးပါဒီနွားတို့ဇွန်လောင်းညံတဲ့စိတ်ပေါ်လာမှန်ပါပါဘောဂရဏရှင်သာရိပုတ္တရာလည်းချွတ်ရမယ်လို့ဒုတိယဖဲဆိုပြီးဒီကလာသနာပါတယ်ဆိုပြီးဒီကလာ
န်ဆောင်းလောင်းပြီးကြွမတော်ဘူးဒီထဲမှာကအိမ်ထဲမှာပဲဖုံးနေနာဖုံးနေတဲ့ခါသူကလူလဲဒီနာမှာနွမ်းလို့ဓမင်းကစားရရှင်သာရိပုတ္တရာလည်းသူကရက်ခါရရက်ခါပြီးရှင်သာရိပုတ္တရာလည်းဖုံးနေတယ်ဒီလိုနဲ့ပဲနေပြီးဒီကရဏတော့လူလဲစားတော့ပြီးရှင်သာရိပုတ္တရာတရားဓမ္မဟောလိုက်တရားဓမ္မဟောလိုက်တော့ကိုယ့်ကိုယ်စားကဝင်လာတရားဓမ္မဟောတော့ဩတရားတော့မှတ်မှာပဲလေငါက250ငါးနဲ့လူသားယောက်ပြလောက်ထားတာဒီချိန်ကဝင်လာရေးမိကြလားဘာဝင်လာပါလေအဲပြုတ်ပြီးတော့သူရိုက်တွေဝင်လာငါကပြုတ်ပြီးတော့သူရိုက်တွေဝင်လာတယ်ဆိုတော့ရှင်သာရိပုတ္တရာတရားလေးနားပြီတရားခဏနားလိုက်တခါကြီးဘယ်နဲ့တော့ပြုတ်တရားဟောတာနားဝင်ရလားနားတယ်တော့ရှင်ပြဟောတာတော့ရောက်ပါရဲ့ဗျာတို့ဆိုတပည့်တော်ကစိတ်မငြိမ်ဘူးအဲ့55နှစ်သတ်ထားတဲ့လူသားစိတ်တွေကဒါတွေကအကုသိုလ်တွေငါယူပေးမှာတွေပဲဆိုပြီးဒီကလာအဲ့ဒီစိတ်ရောက်နေတယ်ကိုယ့်ကိုယ်စားနောက်ကဟာပြန်ရောက်အဲ့ဒီနောက်ကလည်းပြန်ရောက်တဲ့ခါကျတော့ရှင်သာရိပုတ္တရာပြောလိုက်တယ်ဒကာကြီးဒီစိတ်မရောက်နဲ့ဒကာကြီးတဘောနဲ့သတ်တယ်လားချင်းရှင်မင်းအမိတ်နဲ့သတ်ရတာလားဟာရှင်မင်းအမိတ်နဲ့သတ်ရတာကွာအိုးဒကာကြီးဒါရင်တရားသာဖြောင်းနေတာကိုယ်သဘောမဟုတ်ဘူးဒီလိုပြန်ရောက်ပြီးဒီကလာဆက်ဟောလိုက်ဆက်ဟောတော့ရတဲ့တူလာဘူးတရားစိတ်ထဲမှာဝင်လာမှန်ပါဗျာအင်းဖြစ်တဲ့ဉာဏ်နဲ့ဝင်လာတာဟောတာတွေဖြစ်ဖြစ်ဒါတွေဖြစ်ဖြစ်ဒါတွေဖြစ်ဖြစ်နဲ့ဝင်လာတဲ့ခါကျတော့ဖြစ်ပြန်မှာခင်ဗျားတို့တော်တော်မကဘူးတော့မှန်ပါဗျာသူတရားဗျာပင်ကဗျာအာရိဏဝနေဗိနမုန်စီရုကုမြတ်တဏ္ဍာပရိသင်္ခာဏသင်္ခာရုပ္ပခဏ်ဉာဏ်ရောက်ပြတ်သွားမှန်ပါဗျာတရားနာရင်တရားနာရင်ခန္ဓာရှုလိုက်သွားတာဟောအရေဖြောက်ပြီးရှုပြလိုက်သဘောကျဥဒိသရှင်သာရိပုတ္တရာတခါကြီးထဲပလိုက်ဒီဥစ္စာတွေဘာမှမဟုတ်ဘူးသူပြေဖက်ကမိတကလာနောက်တရားနဲ့ခန္ဓာညာောက်တဲ့တရားနဲ့ရှုခိုင်းလိုက်။ရှုခိုင်းတော့ဩသူဒီကားလို့ဆိုသက္ကာရိပုတ္တရာညာရောက်သွားပြီဆိုတာရှင်သာရိပုတ္တရာသိ။သိတော့မှတရားပေါ်ရတာဒကာကြီးစိတ်တည်ပြလား။တည်နေပြအနေရကြသွားပြီဆရာ။မတ်တော်မဆိုင်ဘူးနော်။ဒါနဲ့ရှင်သာရိပုတ္တရာလည်းကြွသူကလည်းအိမ်ပြန်ထွက်ပြီးရှင်သာရိပုတ္တရာနဲ့အဲခရီးလေးလိုက်ပို့တာပေါ့ဗျာ။လိုက်ပို့ပြီးပြန်သွား။ပြာမိတကလာသွားတော့လမ်းမှာနွားခွေဒီဓမ္မတတိကခေါ်သားကြီးရလေနွားရည်သေးတပည့်ကလည်းဒီနေ့ဆွန်ကျေဒီနေ့ရာထူးကြဒီနေ့ပဲနွားလို့ဆိုရှင်သာရိပုတ္တရာကတဲ့ဒီနေ့နွားနေ့နွားခွေသေးတယ်ဆိုရက်သရေကြီးကပြန့်သွားပြန့်သွားတော့ဘုရားသွားလျှောက်ဘုရားသွားလျှောက်တော့ဘုရားသခင်ကလည်းကျဓမ္မတတိကဘုရားတစ်သလုံးနဲ့55နှစ်တိုင်နဲ့လူသားယောက်ျားကြီးလှုပ်လာသေးတယ်ဒီနေ့ပဲရှင်သာရိပုတ္တရာနွားလို့ဆိုကတ်တယ်ဒီနေ့ပဲလိုက်ပေါ်ရမတန်ပြန်နွားခွေသေးတယ်ဗျာနွားခွေဆိုနွားကဘလူးနွားဘူးအဲ့ဒါနဲ့သေးတယ်သူများပဲဂရီလာပါလေ။အိုးတုတ်တည်တာပြေသွားတယ်ကွာ။ဟာ55နှစ်တိုင်တော့ပတ်ထားတဲ့ဥစ္စာကြီးပြတုတ်တည်တာပြေသွားရတယ်။အိုးအနုရောမညာရတယ်ကွာ။သင်္ခါရုပ္ပကညာရတယ်။ကဲဘယ်လိုထူးခြား။ကိုယ့်ကိုယ်စားတတ်ပလိုက်။ရှင်းမလား။အဲ့တော့လူသူတယောက်မှာဒကာရမတို့မမားတော့ရှင်းနေတာဘယ်သူမှမရှိဘူး။အပြစ်တွေကတော့အများကြီးရှိတာ။အဲ့ဒါဘယ်တော့မှမတွေ့နဲ့။ဒီဘုန်းကြီးပြောတဲ့ရှင်သာရိပုတ္တရာဟောတဲ့ဖြစ်ပြပဲအရေးကြီးနေတာ။ဒါဘုရားတို့ပြီဒီညာတက်သွားလို့ရှင်တခါပြဘာမှအစိုးရနေကြမလို့။ဒါတော့နေ55တိုင်တနေ့900ယောက်ပထမဆုံးသတ်တာဆို900တယောက်ရောသတ်တာဗျာ။ဓမ္မရတိကသတ်ထားတာ။အဲဒီတော့ကြီးကျယ်တဲ့အကုသိုလ်ကြီးကြီးကျယ်တွေလှုပ်ထားတာတောင်မှဘယ်နဲ့ကပုဂ္ဂိုလ်စားဖယ်ပြီးရှင်သာရိပုတ္တရာဖယ်လိုက်ဒီဥစ္စာတွေဒါကြီးတော့မဟုတ်ဘူးရှင်းမြန်းသဘောတွေပဲဒါသာချိတ်တာမှန်ပါပါကျိုးဟောတာကနှလုံးသွင်းသူဥပဒနာဘက်ကနှလုံးသွင်းခိုင်းလိုက်တော့သင်္ကာရုပ္ပကဉာဏ်ရောက်တယ်မှန်ပါသင်္ကာရုပ္ပကဉာဏ်ပြီးရင်အာရုံတရားတော်မှာမှမဉာဏ်ကျန်တော့ကဲဘလို့ဖြတ်သွားတာဒါကဖယ်ချလိုက်တာတော့ဆိုတာရေးပြီဒါဖယ်လိုက်တာအဲခင်ဗျားတို့သာနာလည်းငါမှတ်ခဲ့တယ်ယူခဲ့တယ်သိခဲ့တယ်တရားအထုပ္ပဏိမှလာမယ်ဆိုသူပြည့်ပြည့်ရှုရလိုက်တနည်းအားဖြင့်မောင်းပြီပဲနေလိုက်ကိုယ်လုံးနေတဲ့ဝိပဿနာကလှုပ်လိုက်ပါတဲ့။တခါလေခီးပေါက်သွားပါလိမ့်မယ်။ရှင်းမလား။ကဲဒီနေ့ဒီရင်တော်ပါ။